Siamo una donna, sì, la Zarani, più pesci, anni più e le cose. Mi come la capita, poi mi sento. La Zarani, pesci, era. Mi tremmi, ma crono, non da mumsi, no? Che no? Come mi dai, era, ma si mette, poi mi leggera, no? Allora, mi mangiava, top news, mi ammazza, ne gani, giù sulle barre. Che blure, nati già, camminia, dora faccia, c'è me ne chiami a picciare. Timavo, ed è lo appena di tutti i milioni, se non lo lungo, nanga, yega, lui. Pama, te, io, matare, do you, ma, ginaria, no? တဲ့ဒီကမလေးကတူအတက်ယူနေတူလောက်ရတာအကောင်းဆုံးလောက်ရတယ်เนาะဒါကျွန်တော်တို့နေဆိုရင်ဟိုအားမပေးဘူးလားမေးအားပေးပါလေကိုယ်နိုင်ငံပြောင်းနေဒါပေမဲ့ကျွန်တော်တို့ရဲ့ first အဓိကနေနိုင်ငံရေးတော့ပဲထားတယ်သူအဲ့ဒါလို့လူတွေရင်ထဲမှာတော့မှဒေါ်လာအလေးလိုက်ချက်เนาะပေးတဲ့ crown ကလက်စတာမှာလေ crown ဘာမှရိုင်းနေစဉ်းစားကြည့်เนาะအဲ့တော့အမကြီးဥက္ကဋ္ဌပပန်းနှက်ရွက်ကအကောက်ကိုလေဖေဖို့အကောက်တွေအ
န်ဖရန့်လုပ်မယ်ဘလော့မယ်ဟုတ်တယ်မလားဒါလူတိုင်းလုပ်ပိုင်ခွင့်ရှိတယ်ဒါရိုင်းတဲ့အရာမဟုတ်ဘူးပြီးလို့ရှိရင်အဲ့ဒါနဲ့မတင်းနေနိုင်ဘူးလားနော်နိုင်ငံတကာဘာသာတုံးစကားအင်္ဂလိပ်လိုကိုစာစီပြီးတော့ဘာကြောင့်ဒီလိုဖြစ်တယ်ကျွန်တော်တို့ဘက်ကဘလို့နစ်နာတယ်ဒါမျိုးတွေရေးလို့ရတယ်ဒါနဲ့အတက်လူကြီးကိုမြန်မာပြည်သားအချင်းချင်းတိုက်ခိုက်သလိုမျိုးသွားဆဲရောက်ဆဲဆိုရင်တော့ဒါတိုင်းပြည်အတွက်တိုက်ခါကြသလိုတဲတဲအတွက်လည်းတိုက်ခါထိခိုက်တယ်ကိုထူးလောက်ရတဲ့တစ်ခွာကတော့ကျွန်တော်အရန်ကြိုက်တယ် crown ထွက်လိုက်တာမကြည့်လိုက်စင်အောက်ကဆင်းဆင်းချင်းမှာတတော်လာနေပြီကျွန်တော်တို့ဆုံးပြီးတော့ပြန်လာပြန်နေ။အဲအမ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 တွေ့လား။ဒီမှာဒီမှာ။ဟိုမှာတွေ့လား။အကူထူးလှမ်းပြီးတော့ခရောင်းကိုချွတ်လိုက်တာ။နော်ပြန်ကြည့်ပြန်ကြည့်။နားဒီမှာတွေ့လား။ဒီမှာဒါကူထူးလက်ခရောင်းဆက်ချွတ်ချရတယ်။လက်စတာပေးတဲ့ခရောင်းနဲ့ကူထူးကိုယ်တိုင်ပြောတာနောက်မှကျွန်တော်ပြဗီဒီယိုဖိုင်နဲ့နော်။ငိုလာမလားငိုလာတယ်ငိုတယ်။ကောင်းမလေးတနာလို့ကောင်းပါလေ။ကူထူးကိုယ်တိုင်ဒီလေမောင်ဘူးတော်ဘူးဒီမှာခေါင်းပြန်အလိုက်ခေါင်းတူးနဲ့ဆက်ပြန်အလိုက်ဒါတော့ပွက်ပြီးတဲ့ချိန်မှာသူစီကပေါက်ကွေးထားအောင်နော်ကိုကျစားလိုက်တော့ drop ထွက်မှာပဲရောအလုံးလုံးမှာမဟုတ်ပါဘူးအဲ့တော့ခါကြတော့အခုလုံးပေါ့နော်အဲ့တော့ကကြတော့ချက်ပြီးရောလေပတ်သက်စရာအကြောင်းမရှိတယ်လို့ချက်ပြီးရောလေဒီပွဲကိုဆက်ပြိုင်နေကြလဲအကြောင်းမရှိကျွန်တော်ပင်မန်းနာကျွန်တော်တို့တွေတကယ်ကိုပင်မန်းခံပြီးလောက်တာနောက်တစ်ခုပေါ့နော်အာ country power of the year country power of the year ဒီကျွန်တော်တို့ဒီပင်မန်းခံပြီးရောဒီအဖိုးကြီးရောဒီအဖိုးကြီးရောဒီ Miss Grand International page ကိုအကုန်လုံး following လုပ်ပြီးရောခါကြတော့ဒီဖိုးကြီးကိုအများကြီးကျွန်တော်တို့ရလုတ်ပေးခဲ့တာဒီဖိုးကြီးပုံနောက်ဆုံးရတော့ဘာရတော့လဲသူတို့ time ပြန်ရတော့ country power of the year အဲ့ဒါဒီကျွန်တော်နားလေသေးတယ်ဘာလို့နားလေရလဲဆိုတော့ဘာလို့နားလေရလဲဆိုတော့ဩကလေးကိုစုပေးမှာမလို့ country power of the year ကသူတို့အတွက်ဆိုရင်ထားလိုက်တော့ဘာကိစ္စ national goal ဆုံး number 1 ਨੇဟုတ်တယ်တမဝမ်းနဲ့ရထားတဲ့ဟာတခုကိုဘာကိစ္စမပြောတော်တော်အရှက်ရလိမ့်မယ်ဘာကိစ္စအရှက်ရမှာတော့ကလေးကအကောင်းဆုံးလေးလုပ်ခဲ့ပြီစင်မော်မာလည်းအကောင်းဆုံး result ကိုလည်းရခဲ့ပြီဘာကိစ္စအရှက်ရမှာတော့ဒီကလောင်းကဘာကိစ္စကျွန်တော်တို့ကယူလာမှာတော့ဒါမှမတန်ချင်းမရှိရင်ကျွန်တော်တို့ Miss Grand မြန်မာကဲဘလို့လဲနာကြည့်ကြတယ်ခံပြင်းကြတယ်ဒေါ်လာဖတ်ကြတယ်ချိန်မနိုင်ခဲမရဖြစ်ကြမှာလားဖြစ်မှာပေါ့တော်တော်လောက်အားပေးနေတဲ့လူတွေမပြောနဲ့ကျွန်တော်တို့လူမျိုးနိုင်ငံရေးကလွင်ဘာမှသိအာယုံမထားတဲ့လူမျိုးတော်မှာရင်နာတယ်ဗျနော်ပြပြဒီကောင်မလေးကသူ့အတက်ယူနေသူလှုပ်ရတာအကောင်းဆုံးလှုပ်ရတယ်နော်ဒါကျွန်တော်တို့တွေဆိုရင်ဟိုအားမပေးဘူးလားမေးအားပေးပါလေကိုယ်နိုင်ငံတယောက်နေဒါပေမဲ့ကျွန်တော်တို့ရဲ့ first အဓိကဒီနိုင်ငံရေးတော့ပဲထားတဲ့လူတွေအဲ့တလို့လူတွေရင်ထဲမှာတော့မှဒေါ်လာအလိုက်လိုက်ထွက်နော်ပေးတဲ့ crown ကလက်စတာမှားတဲ့ crown crown မှရိုင်းနေစဉ်းစားကြည့်နော်အဲ့တော့ MJ ဥက္ကဋ္ဌပပနက်ထွက်ခဲ့အကောက်ကိုလည်း Facebook အကောက်တွေအဲဒီ Money အကောက်တွေကိုလည်းအကုန်လုံးပြန်ဖြုတ်နေကြတယ်အဲ့မှာတွားဆဲတဲ့လူတွေအများကြီးရှိတယ်နော်အဲ့တော့ဒီဟာကိစ္စနဲ့ပတ်သက်လို့နော်ဆရာထူးကလည်းပြောထားတယ်တွားမဆဲကြဘူးတွားဆဲတာဒီကျွန်တော်တို့တဲ့တဲ့မျက်နှာထိခိုက်ပါလေမဆဲပါနဲ့မချိုက်ဘူးလားကိုယ့်ရဲ့လုတ်ပိုင်ခွင့်ရှိတယ်သူ့ကို unfriend လုပ် block ပဲဟုတ်တယ်မလားဒါလူတိုင်းလုတ်ပိုင်ခွင့်ရှိတယ်ဒါရိုင်းတဲ့အရာမဟုတ်ဘူးပြီးလို့ရှိရင်အဲ့ဒါနဲ့မတင်းနေနိုင်ဘူးလားနော်နိုင်ငံတကာဘာသာတုံးစကားအင်္ဂလိပ်လိုကိုစာစီပြီးတော့ဘာကြောင့်ဒီလိုဖြစ်တယ်ကျွန်တော်တို့ဘက်ကဘလို့နစ်နာတယ်ဒါမျိုးတွေရေးလို့ရတယ်ဒါနဲ့အတက်လွတ်ကြီးကိုမြန်မာပြည်သားအချင်းချင်းတိုက်ခိုက်သလိုမျိုးသွားဆဲရောက်ဆဲဆိုရင်တော့ဒါတိုင်းပြည်အတွက်တိုက်ခါကြသလိုတဲတဲအတွက်လည်းတိုက်ခါထိခိုက်တယ်ကိုထူးလုတ်ရတဲ့တစ်ခွက်ကတော့ကျွန်တော်အရန်ကြိုက်တယ် crown ထွက်လိုက်တာမကြည့်လိုက်အစင်အောက်ကဆင်းဆင်းချင်းမှာတော်တော်တော်လာပြီကျန်တယ်လို့ဆိုပြီးတော့ပြန်လာပြန်နေ။အဲအမအမအမတွေ့လား။ဒီမှာဒီမှာ။ဒီမှာတွေ့လား။အာကူထူးလှမ်းပြီးတော့ခရောင်းကိုချွတ်လိုက်တာ။နော်ပြန်ကြည့်ပြန်ကြည့်။အဲဒီမှာတွေ့လား။ဒီမှာဒါကူထူးလက်ခရောင်းဆက်ချွတ်ချရတာ။လက်စတာပေးတဲ့ခရောင်းနဲ့ကူထူးကိုယ်တိုင်ပြောတာနောက်မှကျွန်တော်ပြဗီဒီယိုဖိုင်နဲ့နော်။ငိုလာမလားငိုလာတယ်ငိုတယ်။ကောင်းမလေးတနာလို့ကောင်းမလေးသူ့ကိုပြန်နေတယ်။ဒီမှာ crown ပြန်အလိုက် crown တူးနဲ့ဆက်ပြန်အလိုက်ဒါတော့ပွဲပြီးတဲ့ချိန်မှာသူစီကပေါက်ခွေးထားအောင်နော်ကိုကျစားလိုက်တော့ drop ထားမှာပဲရောအလုံးလုံးမှာမဟုတ်ပါဘူးအဲ့တော့ခါကြတော့အခုလုံးပေါ့နော်
တော့ခါကြတော့ချက်ပြီးတော့လည်းပတ်သက်စရာအကြောင်းမရှိတလို့ထပ်ပြီးတော့လည်းဒီပွဲကိုဆက်ပြိုင်နေကြလဲအကြောင်းမရှိကျွန်တော်ပင်မန်းနာကျွန်တော်တို့တကယ်ကိုပင်မန်းခံပြီးတော့နောက်တစ်ခုပေါ့နော်Country Power of the Year Country Power of the Year ဒီကျွန်တော်တို့ဒီပင်မန်းခံပြီးတော့ဒီအဖိုးကြီးကိုရောဒီအဖိုးကြီးကိုရောဒီ Miss Grand International Page တွေကိုအကုန်လုံး following လုပ်ပြီးတော့ခါကြတော့ဒီဖိုးကြီးကိုအများကြီးကျွန်တော်တို့ရလုတ်ပေးခဲ့တာဒီဖိုးကြီးပုံနောက်ဆုံးရတော့လည်းဘာရတော့လဲသူတို့ Time ပြန်ရတော့ Country Power of the Year အဲ့ဒါအစ်ကျွန်တော်နားလေသေးတယ်ဘာလို့နားလေရလဲဆိုတော့ဘာလို့နားလေရလဲဆိုတော့အော်ကလေးကိုစုပေးမှမလို့ Country Power of the Year ကသူတို့အတွက်ဆိုထားလိုက်တော့ဘာကိစ္စ National Goal ဆိုနံပါတ် 1 နဲ့ဟုတ်တယ်နံပါတ်1နဲ့ရထားတဲ့ဟာတခုကိုဘာကိစ္စပါပြောတတဲအချက်ရလိမ့်မယ်ဘာကိစ္စအချက်ရမှာတော့ကလေးကအကောင်းဆုံးလဲလုတ်ခဲ့ပြီးပြီစင်ပေါ်မှာလည်းအကောင်းဆုံးရက်ဇက်ကိုလည်းရခဲ့ပြီးဘာကိစ္စအချက်ရမှာတော့ဒီကလောင်းကဘာကိစ္စကျွန်တော်တို့ကယူသားရမှာတော့ဘာမှမတန်စီမရှိရကျွန်တော်တို့ Miss Grand Myanmar Crown တန်ဖို့လောက်တော့မရှိရလန်စတာကနေပြီးတော့ဘတ်ရှိရနေပေးဝယ်တဲ့ခေါင်းဘေးကောင်းရက်ကဘာကိစ္စဖုန်းနေဆက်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 ဆက
ှင်ရိုသေပြောနိုင်တဲ့အရေးကြီးဆုံးအရာအစိုးရသူများနိုင်ငံနဲ့စကားပြောမယ်ဆိုနံပါတ်1ကအစိုးရဂါဗာမန့်လူယိုတင်နောက်တဲ့ဂါဗာမန့်မရှိဘူးတော်လိုင်းအစိုးရကိုနိုင်ငံတကာကနိုင်ငံတိုင်းကနောက်ထပ်တဲ့နိုင်ငံတွေကအတိမတ်ပြုတာဖိုင်နိုင်ငံဆိုအတိမတ်ပြုတယ်ဘူးနော်ကိုရီးယားတို့ဂျပန်တို့စတဲ့ဖြစ်အဲနိုင်ငံတချို့ကအတိမတ်ပြုထားရုံတော့ပဲရှိသေးတယ်တော်လိုင်းရဲ့အစိုးရတရက်နေနေပဲစစ်ကောင်စီစစ်ကောင်စီဆိုလူကြတဲ့အောင်တွင်းတာမခံအောင်နော်သူ့ကိုအပိပါနဲ့အာဆီယံမှာအောင်ဆိုမှသူခွေးကလေးတက်လို့မရအောင်အဲ့တော့တိုင်းပြည်တစ်ခုမှာအရေးကြီးဆုံးအရာဂါဗာမန့်မရှိဘူးအဲ့ဒီတော့ကျွန်တော်တို့တိုင်းပြည်ကိုလူယူတေရှင်ယူတေဘယ်သူမှမယူတေနေမှာပဲနေချမှာပဲကန်ချမှာပဲဝင်ဒီတဲတဲမှမဟုတ်ဘူးနောက်ထပ်ဒူတွေဘယ်လိုမျိုးကျွန်တော်တို့နိုင်ငံဒီဘဝရောက်နေသေး၍ကြိုက်သက်တော်တဲ့လူတွေထွက်လာဘလောက်ပဲတော်အခုဒီကောင်မလေးဆိုရင်အတက်ငယ်ငယ်လေးနဲ့ဒါလူတော်စင်းထဲမှာပါတယ်ဟုတ်တယ်နော်သူများနိုင်ငံသားတွေရှင်ရပြီအခုဒီပြန်မစ်ဘန်ပြန်ရဲထဲမှာအတက်အငယ်ဆုံးဒါပေမဲ့အငယ်ဆုံးကဘလောက်ထိလောက်ပြသွားလဲအဲ့တော့ဒီကောင်မလေးတာဝန်ကြီးတယ်လူလို့ရှိတယ်လူလို့ကလူကြိုးစားသွားတယ်ပေါ့ဒါပေမဲ့ဘလောက်ပဲတော်နိုင်ငံထိမှာပဲကျွန်တော်နိုင်ငံကနိုင်ငံထိရမယ်နေပယ်မှာရောက်နေတာပေါ့အဲ့ဒါနိုင်ငံရေးဆိုတာအဲ့ဒါအပေါ်တဆိုင်တဲ့သူတို့လူတွေအနေနဲ့ပါဆိုင်နေကြတယ်ဆိုင်နေနော်ဘာဖြစ်လို့လဲရုပ်ပြဆင်းတဲ့လောက်လာမဲ့အရာတွေကိုနိုင်ချက်ဆင်းတဲ့လောက်လာမဲ့အရာတွေကိုတကယ်ကန့်ကွက်ဖို့လိုရင်တော့နော်သူတို့ကတ်တပြပြောလာမှာဆိုလို့အာမဆိုင်ဘူးဒါအောင်နေချင်ပြောလာမှာဆိုလို့ကန့်ကွက်ဖို့လိုရင်တော့မှကန့်ကွက်နိုင်စွမ်းနော်အခြားနိုင်ငံကရှိန်လောက်တဲ့ဂါဗာနာမရှိဘူးရှိတဲ့အစိုးရလူရမတွင်းထားဘူးအဲ့ဒါကျွန်တော်တို့နိုင်ငံအားနည်းချက်ပဲဒါကြောင့်မလို့နိုင်ငံရေးဆိုတာလူတိုင်းနဲ့ဆိုင်စင်ကာပူလိုနိုင်ငံမျိုးနော်ဖြစ်လာသည့်တနိုင်ငံနဲ့တနိုင်ငံဖြစ်လာသည့်ရှင်ပြောလို့ရချစ်တော်အချမ်းပါထိုင်းလိုမျိုးရှင်ပြောလို့ရအဲ့တော့နောက်ဆုံးတော့ဗါတယ်သူတို့လုပ်သားရတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံသားတွေဒီမိုကရေစီကိုလိုချင်လို့တော့လက်နက်ကင်တဲ့အထိတော်နိုင်ရေးလုပ်နေကြတဲ့မြန်မာနိုင်ငံသားတွေဆိုတဲ့ကိုယ်တော့ထိမ့်ပေးကြရမယ်နာကြည့်တယ်ဒေါ်လာထွက်တယ်မှန်ကျွန်တော်ပြောတယ်လို့တော်လှန်ရေးကိုပဲအယုံဆိုင်တဲ့လူမျိုးတော်မှဒေါ်လာထွက်လို့ရှိရင်ဒီတဲတဲဝင်တာကိုဒီမစ်ဘန်ကိုတက်တက်လို့အားပေးနေကြတဲ့ပရိသတ်တွေအနေနဲ့ဆိုဘလောက်ဒေါ်လာထွက်မယ်ဆိုတာတွေးကြည့်တာလည်းသိတယ်အဲ့တော့ဒေါ်လာထွက်တာကထွက်တာကျွန်တော်တို့တွေနိုင်ငံကြီးသားပီတာဆိုတာနဲ့တုတ်ပြန်နိုင်ရမယ်လိုက်ပေးထားတယ်ဖော်လို့လုပ်ထားတယ်ကိုပြန်ဖြုတ်ပါဟ
ုတ်တယ်နော်ကိုကမချိုက်ဘူးနော်မချိုက်တဲ့လူတွေအတွက်ပြောတာနော်ကျွန်တော်ကဟိုမဟုတ်တော့လို့မြောက်ပေးရမဟုတ်နော်သူကမဆဲမှလည်းစားအကုန်ပြန်ပြောဘလော့တင်ဘလော့လိုက်ဒါကိုပကနုပဲဝင်အဲ့လောက်မကျင်တတ်သေးဘူးလားနိုင်ငံတကာနယ်ပယ်မှာဝင်ဆန်းတဲ့အင်္ဂလိပ်စာနဲ့ကျွန်တော်ဒီနေ့ခင်ဗျာခုကဆန်ဆွဲရှိတယ်အင်္ဂလိပ်စာမရေးတတ်တဲ့လူတော့မှနော်ဘာသာကတော့ရေးလို့ရတယ်ဘာဘာလာလာမယ်ကြိုက်တဲ့ဘာသာကိုရေးလို့ရတဲ့ခေတ်ဟုတ်တယ်မလားကိုစာတက်ဆရာမလုပ်ဘူး Google Translate ရှိတယ်ဖုန်းလုံးရှိတယ်ဝင်ရေးလို့ရတဲ့ခေတ်မှာနော်ဆိုဒီစာရေးပြီးတော့အင်္ဂလိပ်လိုရေးပြီးတော့အချက်နဲ့အလက်နဲ့ပြန်ပြောနိုင်လို့ရှိရင်ပိုကောင်းပါဟုတ်တယ်မလားသူတို့ဘက်ကမတရားမှုတွေရုံမှန်မှုတွေမလုပ်တင်အခုလိုပေါ့နော်ပေးတဲ့ခေါင်းကလက်စတာက800 crown ဒါလောက်ဘုတ်တင်နေပေးရတဲ့ပွဲကြီးနော်နိုင်ငံတကာရှင်ပြိုင်တဲ့ပွဲကြီးကပေးတဲ့ crown ဒီလက်စတာက800 crown ဆိုတဲ့ဟာမျိုးဒါမျိုးတွေကိုကျွန်တော်တို့ကနိုင်ငံတကာကလူတွေသိအောင်လို့ရေးတင်ရေးရတာဒါပေမဲ့မြန်မာလိုတွားဆဲတာလို့နော်အဓိကတော့ဆဲဆိုတာပေါ့ဆဲဆိုနေလို့ကျွန်တော်တို့တွေမနိုင်ပါဘူးနော်မနိုင်တဲ့အပြင်ကိုအားပေးတဲ့သူကိုတိတ်ခတ်ကြည့်ကြရုံကိုတတ်သေးတယ်ဒါလေးကိုကျွန်တော်သတိပေးလိုက်ဆရာလို့တော့ပေါ့ပေါ့ဘာလို့ဆိုတော့ဟိုမှာလိုက်လို့နေတဲ့အချိန်ဆရာထူးကိုယ်တိုင်ပြောထားတယ်အဲတွေ့လေးတွေ့မှာပါအလုံးမဆဲကြဘူးနော်တွားဆဲနေလို့ဘာမှမထူးဆိုတဲ့ဟာကိုလည်းသူတို့ကိုယ်တိုင်ပြောထားတယ်အဲ့တော့လုံးတင်လုတ်ထိုက်တဲ့ဟာတော့ဒါသူတို့တွေဆက်လုပ်သွားတယ်ကိုယ်တွေပြည်သူတွေအနေနဲ့အားပေးတဲ့သူတွေအနေနဲ့ဒါကျွန်တော်ဒီအကြံလေးကိုကြုံလို့ပေးတာပါနော်အဲ့တော့နောက်ဆုံးအနေနဲ့ပြောချင်တာကတော့ကျွန်တော်တို့တွေနိုင်အောင်ကြိုးစားပါမယ်မနိုင်တွေ့ရတော့သူများနိုင်ငံတကာအနှိမ်ခံဘဝနဲ့ပဲနေရမှာပဲတဲ့လို့နော်ကြည့်ပါမြန်မာပြည်သားတွေကဘာနိုင်ငံနှံ့ကုန်ရှိတယ်ဘာနဲ့ရှိတာဂျွန်နဲ့ရှိတာရင်နာဖို့ကောင်းတယ်ကျွန်တော်တို့နိုင်ငံရုပ်အပဲအတန်ဒါမှဒါတော်လိုင်းမှတော်လိုင်းအော်ဒါပြီးအဲ့ဒီစိတ်နဲ့အော်နေတာဗျာတချို့တွေကပြောမင်းတို့တော်လိုင်းတမားတွေကဘာဖြစ်လဲဟိုကလည်းမလုပ်ကဒါလည်းမလုပ်ကပြောမဟုတ်ပါဘူးလူပဲခံစားရရှိတာပေါ့ကျွန်တော်ပြောပြကျွန်တော်အရင်ကကျွန်တော်အလုပ်ကျွန်တော်နေတဲ့ချိန်တုန်းကညမိုးချုံလာတာနဲ့ငါးနိုင်ပဲ၆နိုင်လောက်ဖြစ်လာနဲ့ကျွန်တော်အရက်တစ်လုံးဝယ်ပြီးတော့ကျွန်တော်စိုင်ခွားမှာကျွန်တော်ခုံပေါ်မှာထောင်ပြီးတော့ခြားလိုက်အမီးလေးနော်လူချင်းတို့စိတ်ကောလို့ကိုစားခြင်းတို့စားကိုလှုပ်စားခြင်းတို့ဆိုင်မှာအကုန်ဆုံးရှိတယ်ကိုစားခြင်းတို့အမီးလေးတစ်ပံကောက်လုပ်ပြီးစားလိုက်ကိုလှုပ်ကိုလှုပ်လိုက်အဲ့လိုမျိုးအပြောနေလာခဲ့တယ်နော်တကယ်ချင်းပေါင်းလေးဆုံးလားတလက်တွေပါလေနော်ဒီလိုမျိုးတွားလာပွဲတွားလာလက်ပတ်နော်အရက်ဆိုတာနှိမ့်တိုင်းလို့ကျွန်တော်ခြားဟုတ်တယ်ကောတော့ဝါချောင်းလေးတယ်နောက်ပိုင်းဝါတော့မချောင်းအဲ့လိုလွတ်လွတ်လပ်လပ်နေလာခဲ့တယ်ဒါပေမဲ့တော်လိုင်းကာလမှာအဲ့ဒါတွေအကုန်လုံးကျွန်တော်မေ့ပြလိုက်အဲ့ဒါတွေအကုန်လုံးကျွန်တော်ထိန်းချုပ်လိုက်ကြော်ပွဲရှင်ပွဲနောက်ဆုံးတယောက်တယောက်ကကိုစီပြုစုခြင်းလို့နော်လာပါဒီတော်လိုင်းလောက်ပြီးမှကျွန်တော်ဒီကလပ်တွေပါတွားပြီးတော့နှစ်ခါတုံးမှမရှိသေးဘူးအဲ့လိုမျိုးမျက်နှာတားရင်းတဲ့လူငင်းတော့မကောင်းတဲ့လူငင်းတော့ရလို့ရတဲ့လူငင်းနေတယ်အခုလာမယ့်တလပိုင်းနှစ်ရက်နေတော့ဟိုအော်စတြေးလျနေပြီးတဲ့လှမ်းပစ်ထားတဲ့ပွဲရှိတယ်နော်သူကိုယ်တိုင်လာပြီးတော့ကျွန်တော်တို့ပင်ပန်းတာကိုမမြင်ရလို့တွေးချင်မွေးချင်အဲ့လိုမျိုးငင်းတော့မရတဲ့ပွဲမျိုးကလွယ်လို့ဘယ်ပွဲမှကျွန်တော်တို့အပြော်အပါဟုတ်ခောက်လိုက်ဘာဖြစ်လို့လဲနာကြီးချက်ကြောင့်ပြောချင်တာပေါ့ပါတင်တာပေါ့ဗျလူပဲအယူခေါင်းနဲ့သူများနေပြောရဲပါနဲ့ပွဲနဲ့မသွားလာတော့လေမရှုလိုက်ဖြစ်တာမဟုတ်ဘူးဒါပေမဲ့တို့တွေဘယ်ဟာအရေးကြီးတယ်ဆိုတာကိုပြောချင်တာပြချင်တာကျွန်တော်တို့ကိုယ်တိုင်လည်းအဲ့လိုဖြစ်အောင်နေပေးတယ်ดาวပြောတာအခုဒီတဲ့တဲ့ကိစ္စတအားဒေါ်လာဖတ်စရာကြီးเนาะအားပေးတဲ့ဒူတွေအတွက်ကဘယ်တော့ဒေါ်လာထွက်မလဲဆိုတာခံစားလို့ရဒါပေမဲ့တို့တွေညင်ညာဖို့လိုတယ်အခုလည်း follower တွေစက်တက်ကြနေပါတယ်เนาะသူတို့အကောင့်တွေဒီပါပါနက်ဖလို့ပေးတယ်ဒီ migrant ဖနေနေပေးတယ်ဟုတ်တယ်မလားအကောင့်လုံးကြနေဒါကိုယ်တုတ်ပြန်ပိုင်ခွင့်မယ်ဒါမျိုးတုတ်ပြန်တာပြဿနာမရှိဘူးเนาะဒါလေးကိုကျွန်တော်ဒါကြုံလို့ပြောတာပါဒီသူတို့ဆရာတစ်နှစ်ယောက်ဖြစ်နေတဲ့ပုံမြင်ရတယ်စိတ်မချမ်းသာဘူးသူတို့လည်းဒေါ်လာဘလောက်ခံစားနေရအောင်သူတို့ကြိုးစားထားတဲ့လူတွေပေါ့เนาะဘလို့ဖြစ်ဖြစ်ကျွန်တော်တို့ကဒါစီးပွားရေးတရက်လုပ်စားကြတာဗျနော်စီးပွားရေးလုပ်စားတာဒါကြောင့်မလို့ဒါဟာကျွန်တော်တို့နိုင်ငံသားတွေအတွက်လည်းညို့ဘူးတူတာတစ်ခုရစရာပညာတစ်ခုရစရာလို့ပဲညင်ပါလေဒါကြောင့်မလို့နောက်ထပ်ဘလို့ပွဲမျိုးနဲ့ပတ်တဲ့ကျွန်တော်တို့တွေခရင်ဆိုင်ရပါနော်ခရင်ဆိုင်ရပါဒါပဲမဟုတ်ဖြစ်ချင်တယ်အဓိကကတော့ကျွန်တော်တို့နိုင်ငံလူယုတ်တွေရှင်ယုတ်တွေဖြစ်ဖို့အတွက်ကျွန်တော်တို့နိုင်ငံတိုးတက်နေမှာဖြစ်မှာပါတိုးတက်ဖို့အတွက်ဘာတွေလုပ်ဖို့လိုအပ်တယ်ဘယ်သူတွေအုပ်ချုပ်ဖို့လိုအပ်လဲဒါလေးကိုအားလုံးတွေးစီချင်ပါတယ်ကျွန်တော်တို့ကတော့ဘဝကိုအတက်ကိုရင်းထားတဲ့သူတွေဖြစ်တဲ့အတွက်ဘာမှဝိဝါဒကွဲနေစရာဖြစ်အကြောင်းမရှိပါဘူးအဆုံးထိဆက်သွားမယ်လို့เนาะဒီဟာဖြစ်နေစရာအကြောင်းမရှိပါဘူးအဆုံးထိဆက်သွားမယ်လို့ဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ရှင်းပါတယ်เนาะဒါကြောင့်မလို့အခြားကျွန်တော်ဗီဒီယိုညီပေါ်မှာတွေအားလုံးကိုလည်းကြုံလို့ပြောတာပါเนาะကျွန်တော်တို့တွေတကယ်မျက်နှာပါချင်လို့ရှိရင်နိုင်ငံတကာကိုပတ်နေတဲ့မြန်မာတွေဒီเนาะခီးတွားနေတဲ့ပျော်ပွဲစားထွက်နေတဲ့เนาะလဲပတ်နေတဲ့မြန်မာတွေဖြစ်အောင်ကျွန်တော်တို့ကြိုးစားအခုကနိုင်ငံတကာကိုပတ်နေတဲ့မြန်မာသူများစီမှာအလုပ်တမကြုံလိုက်လုပ်နေတဲ့မြန်မာတွေဖြစ်နေတယ်အဲ့ဒီအတွက်ကျွန်တော်တို့နိုင်ငံအချိန်မီးနိုင်ငံတွေရောက်မှာပဲတဲတဲတို့ပိတ်ဆောင်ဖို့ဘသူပြည့်နိုင်ငံတွေမှာဒါလေးကိုအားလုံးတော့ပေါ့စင်ပါတယ်ဒီမှာသူကြစမ်းကြတဲ့ဒင်းတွေနဲ့ကျွန်တော်ရမိပါတွေကိုအရင်ဆုံးဖွင့်ပြမယ်။အဲ့ဒီဒင်းတွေကမန်လေးမြို့ထဲမှာအားမြင်ရဖုံးကြီးတစ်ပါးကိုပင့်ပြီးတော့သူတို့ဘယ်နဲ့တင်လဲဆိုတဲ့မေကွန်တွေကိုတန်းစီပြီးတော့မင်းနေတဲ့အရာရှိဖက်စစ်ခွေးတွေနဲ့လူကြီးပိုင်းတွေအကြောင်းကိုကျွန်တော်တင်ပြပေးမယ်။နောက်တဲ့ဒင်းပုံမှာတော့ဘုတ်လင်ကိစ္စနဲ့ပတ်သက်ပြီးတော့မုံဝါတိုင်းမှုကတော့နာကားပါတော့ဆိုတော့ဒီချင်းတွေကိုကျွန်တော်မိပါတွေ2500ကိုကြားရမှာဖြစ်တယ်ဗျာ။နောက်တဲ့ဒင်းပုံကတော့ကိုလေဘင်းကိုကျိုးဝင်းဆွတ်ရတော့မယ်စီဇိုင်းပန်ရှင်တွေအကြောင်းဖြစ်တယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုသုံးတိလိုက်ပါကြည့်ရှုလို့ကျွန်တော်ရဲ့မိမပြည်သူရဲဘော်ရဲဘတူးချင်းစီတိုင်းကိုလေးစားဖိတ်ခေါ်လိုက်ပါစေကျွန်တော်ရဲ့မိမတို့ဒါတွေဘသူရဲ့အောင်ပွဲလဲကျွန်တော်ပြည်သူအားလုံးရဲ့အောင်ပွဲဆိုတော့ဒီချင်းဒီမှာတပည့်ဖက်စစ်ခွေးတွေနေစရာမရှိတော့ဘူးအိတ်စရာမရှိတော့ဘူးအကုန်လုံးကြောင်ကောင်ထက်နဲ့ခြောက်ချနေကြပြီပြောချင်တာကတော့ခွေးယူဖြစ်နေကြပြီဆိုတော့
သူတို့ထိန်းချုပ်လို့ရတဲ့နေရာတွေမှာပြည်သူတွေကိုတွေ့ရမြင်ရလိုက်ဆွဲပြီးတော့လိုက်ဟတ်နေတာကိုလည်းကျွန်တော်မိပါတယ်နေတိုင်းကြားရမှာပါဗျာဒီနေ့မှလည်းပဲနေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေလာချိုတိမ်နီမှထပ်မံပြီးတော့လုတ်သွားတဲ့အကြောင်းတွေကိုလည်းကြားသိပြီးဖြစ်ပါပါဒါကစစ်ရှုံးနေတဲ့သူတွေသူတို့တောက်ချက်မရှိလို့သူတို့လုံနေတဲ့ကိစ္စတွေဆိုတော့နောက်ထပ်တင်းကကျွန်တော်အနေနဲ့အဲ့တင်းကိုကြားလိုက်တဲ့အချိန်မှာကျွန်တော်တော့အံ့ဩသွားတယ်ကျွန်တော်မိပါတယ်ဆိုတော့မကြခင်မှာတရားတော်မဲ့အခြေအနေကိုကြောက်လန့်ပြီးတော့မန်လေးစက်မှုစုံထဲမှာအကြအမြင်ကဖုန်းကြီးကိုပိတ်ထားပါတယ်လို့ကျွန်တော်တို့မန်လေးကကျွန်တော်တို့သတင်းတွေရရှိထားပါတယ်ဟုတ်ကဲ့ပါအကြအမြင်ကဖုန်းကြီးဆိုတော့လေဘလို့အကြအမြင်ရလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့ထောက်ရမ်းရပါဟုတ်မယ်ဟုတ်ပြီသူဘောင်းတဲ့အကြအမြင်ရနေလဲပေါ့အဲ့ဒီအကြအမြင်ကဖုန်းကြီးဆိုတဲ့သူကိုပိတ်ဖိတ်ပြီးတော့အခုချိန်မှာအရာရှိအရာငယ်တွေရောပေးအပ်ဆက်ဆက်ဖြစ်နေတဲ့ယာတို့ကလည်းမတိမငြိမ်နဲ့ဟိုပြရမှုဒီပြရမှုဖြစ်နေတဲ့ခွေးတစ်တိုက်ကတန်းစီပြီးတော့ရရရချေဖို့ဒါမှမဟုတ်သူရဲ့နောက်ဆုံးခရီးတွေဘယ်လိုဖြစ်လဲဆိုတာတွေကိုအကြမ်းမြင်ဆရာတော်နဲ့တိုင်ပင်ဆွေးနွေးနေလိပါရဲ့ကျွန်တော်ရဲ့မိဘတွေသူတို့တိမ်မာတော့ကြောက်တယ်နော်တိမ်မာကြောက်တဲ့အချိန်မှာတော့လက်ရှိပေါ့နော်ပြင်ဦးလွင်ကိုရောက်လာကြုံးမဲ့လှိုင်းတုံးကြီးကလည်းသူတို့ရဲ့ငယ်လေးကိုတက်ဆောင်နေပြီဟုတ်ဗျာပြင်ဦးလွင်တွင်ထဲမှာရှိတဲ့အကြမ်းမဖက်စစ်ခွေးတွေရဲ့ဒါဆင်းရဲဆိုင်ရာသတင်းရင်းမြစ်တွေကိုပြင်ဦးလွင်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်ကိုပေးပို့ဖို့ကိုလည်းတရားဝင်ထုတ်ပြန်ကြေညာပေးလားဆိုတော့ဒီညတွေကိုပေးပို့ခြင်းလဲဆိုရင်ကျွန်တော် Telegram မှာ link ချပေးထားပါတယ်ကျွန်တော်မိပါတယ်။များများလေးပေးပို့ပေးပါ။ဘယ်သူကတော့ဘလို့ကောင်ဘယ်ကောင်ကတော့ဒလန်ဘယ်ကောင်ကတော့ပြည်သူစစ်ဘယ်ကောင်ကတော့ပြူဘယ်ကောင်ကတော့လက်ကင်ဒုတ်ဆိုတဲ့ဒရင်တွေကစအကုန်လုံးသိမ်းကျုံပြီးတော့ပေးပို့ပေးဖို့ကျွန်တော်ကထပ်ဆင့်ပြီးတော့မေတ္တာရက်ခံလို့ရတယ်။ကျွန်တော်တို့ပြည်သူကတိုက်ရင်တကယ်ပြီးရင်တော့ကျွန်တော်မိပါတယ်။ဆိုတော့ဒီအချိန်တွေကိုလည်းသူတို့ကသိနေပြီးသားဒီငယ်လေးကိုတက်ပြီးတော့ရိုက်တော့မဲ့ရိုက်ခံရတော့မဲ့အခြေအနေမှာလဲကျွန်တော်ဒီကနေ့မှာပဲနောက်ချုံနဲ့ပြင်ဦးနဲ့ဂျာမန်ရှိတယ်အဲဒါမှဖက်စစ်ခွေးတွေတရင်စစ်ကြောင်းတစ်ကြောင်းဘဲကိုပျောက်သွားလဲကျွန်တော်မြင်ပါတယ်ဆိုတော့နောက်ကဘက်ဘက်ကြီးတွေကပြင်ဦးတွေကိုမကတ်နိုင်ဖို့အတွက်အဲဒါမှဖက်စစ်ခွေးတွေကိုတေးချင်အားတေးဖြစ်ချင်အားဖြစ်ဆိုပြီးတော့စစ်ကြောင်းထိုးခိုင်းလိုက်ဆိုတော့နေကြုံလာတဲ့ဂျာဖက်စစ်ခွေးစစ်ကြောင်းကိုပြင်ဦးတွေပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေနဲ့ MLA PDF တွေပြီးတော့ပူးပေါင်းတပ်ဖွဲ့ဝင်တွေအမှုတ်ကြိတ်လိုက်တာသူတို့အကုန်လုံးခွေးပြေဝက်ပြေးနေအတူအပြတ်တွေနဲ့အသေးပေါက်များပြားသွားတယ်ဆိုတဲ့သတင်းထွက်ပေါ်လာပါတယ်။ဆိုတော့ဒီတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့မက်ဖန်ကြရင်တော့တိတိကျကျကျွန်တော်တို့ထုတ်ပြန်ကြေညာပေးပါမယ်။ဟုတ်ကဲ့ပါ။ဒီလိုအချိန်တွေမှာမန်လေးမှာရှိတဲ့သူတွေဘာတွေဖြစ်နေကြပြီလဲ။ကျွန်တော်ကောင်းကင်ကြီးကိုတမော့မော့နဲ့လုံလုံရေးတော်မှပေါင်းပေါင်းမုံမုံမဆောင်ရွက်နိုင်တဲ့အကြမ်းဖက်ဖက်စစ်ခွေးတွေရဲ့အဖြစ်ကိုနေရာထဲမှာကိုနေပြီးတော့တိမ်မာကိုကြောက်နေတဲ့သူတွေအကြောင်းပါဗျာ။နောက်ဆုံးမှာဘယ်လိုမှမတက်နိုင်တော့တဲ့အချိန်တွေမှာသူတို့ဟာအကြအမြင်ရပါတယ်ဆိုတော့ဖုန်ကြီးတစ်ပါးကိုပင့်ပြီးတော့စိုးနေပါလေချက်ပြီးတော့ဖုန်ကြီးရှိမှသူတို့ရဲ့ပင်နေပင်နေလဲဆိုတာကိုအရေးကြီးမြင်းမြန်းနေတဲ့အကြောင်းကိုကျွန်တော်ကြားသိလိုက်ရပါတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေဒီသတင်းကိုကြားတယ်ဆိုရင်တော့တုံးမိရှင်းမိမယ်လို့ကျွန်တော်ပြောလဲပါတယ်ဗျဟုတ်ကဲ့ပါဘေးရကြအယူအဖွဲ့ဘေးရင်ယူအာနာယူအဖွဲ့ဆိုတော့ကျွန်တော်ရှေ့တန်းမှာတွေ့ရမှာပါဗဒီလေးတွေလက်မှာဆွဲရလို့လက်ထဲမှာလည်းအတိလူကြည့်ခွင့်ကလာရရလဲအုတ်ထုတ်ပြီးမှာရောအဲ့ဒီတွေမှာရောအာနေရာတိုင်းမှာကျွန်တော်တွေ့ရတာကြည်ခွင့်ကလာဆိုတော့ကြည်ရလဲကွင်းမှာလဲကျွန်တော်ရင်မိပါလေအဲ့ဒီစတေပါလေးဒီနောက်ကိုကတ်ပြီးတော့ကြည်ရဖောက်ဝင်သွားတာဆိုတော့ကျွန်တော်ရဲဘော်တွေဆိုဒီကြည်ခွင့်တာတွေနဲ့ပတ်သက်ပြီးတော့အများထဲမှာနော် Facebook လူမှုကွန်ရက်ဆိုရှယ်စာမျက်နှာတွေမှာကျွန်တော်ရင်မိပါလေကိုတင်ပြနေကြဗျာကြည်ခွင့်လားမကွင့်လားမသိဘူးပြစ်လိုက်တဲ့အချက်တိုင်းအချက်တိုင်းကခေါင်းပွင့်ပြီးပဲဟုတ်ပြီကျွန်တော်ရင်ပြောရတယ်ဒါကလက်ရှိမန်လေးထဲမှာဖြစ်ပျက်နေတဲ့အခြေအနေပါမန်လေးထဲမှာရှိနေကျွန်တော်ခေါင်းကြီးပိုင်းတွေကလည်းပဲတော်တော်လေးကိုခဏမင်းဖြစ်နေပါတယ်ဒါကြောင့်ကျွန်တော်ပြောတာဒါပြည်သူအားလုံးရဲ့တိုက်ပွဲဒီတိုက်ပွဲမှာအာနာယုအုပ်စုလုံးမနလန်ထူစရာအကြောင်းမရှိဘူးကျွန်တော်မြင်ပါတယ်။အဖြစ်ဖြစ်တွေးရွှေ့နဲ့တရစ်ပြီးတရစ်ရစ်လာခဲ့တယ်ကျွန်တော်တို့ပြည်သူကာဝေးရဲ့တပ်ဖွဲ့ဝင်တွေနဲ့ကျွန်တော်ပြည်သူလူထုတရလုံးရဲ့ဘူဝန်တော်တော်လန်စစ်ကြီးကအဆုံးတပ်ပွဲကိုရောက်တော့မှသူတို့ပေါင်းပေါင်းသိတယ်။ဟုတ်ပြီ။ဒီတော့ချင်းတွေမှာလည်းပဲပြီးခဲ့တဲ့ဇပိုင်းတွင်းမှာအကြမ်းဖက်စစ်ခွေးတွေဟာကျွန်တော်တို့ရသပြည်သူတွေကိုရဲဆက်ဆက်ခုတ်ဖြတ်ခဲ့တဲ့ဘူတလင်အစ်စာဒီကိစ္စတွေကိုကျွန်တော်တော်ဘာလုံးကသိတယ်ဒီလိုအချိန်မှာကျွန်တော်ဖက်စစ်ခွေးရဲ့ lobby တွေကဒါတွေကိုနီးမိုးစုံနဲ့ဖုတ်ပြဖို့အတွက်ဟောရင်ကရုပ်သံဗီဒီယိုဟောင်းတွေသူတို့ကိုယ်နဲ့လုတ်ပြန်ဖန်တီးထားတဲ့ဗီဒီယိုတွေကိုလိုက်လံဖြန့်ချီရင်းနဲ့ကာနေပြီမဲ့လဲကဘာကြီးကပြီးတော့ဓမ္မပတ်တော်သားတွေအကုန်လုံးကအမှန်တရားကိုသိရှိသွားပါပြီဒါကလည်းသူတို့ကို night ဝန်ခံခဲ့တဲ့အကြောင်းရှိနေအများကြီးရှိတယ်ဟုတ်ပြီမကြခင်မှာအဲ့ဒီဖြစ်ပျက်နေပတ်သက်ပြီးတော့မော်လွာတိုင်းမှုကဲမှာတော့ကျွန်တော်ပြပါကျွန်တော်တို့ဒီကိုမုံရွာတိုင်းမှုအကြမ်းဖက်စစ်ခွေးနဲ့ပတ်သက်တဲ့မိသားစုတွေကြားသိမယ်ဆိုရင်ကိုယ့်ဘက်ကြီးကိုကိုရင်စေပါတော့ဆိုတော့ဘုလင်းနဲ့ပတ်သက်ပြီးတော့ဘုလင်းမဖြစ်နိုင်အခြေအနေကိုကင်တွယ်မှုညံပြင်းလို့ပေါ့ဗျာငဘောတဲကလည်းပဲအဆင်မရှိတဲ့အရေးအချင်းမရှိတဲ့သူတွေကိုဗျာဆိုတော့ဒီအချိန်တွေမှာအပေါ်ကထောင်းအောက်ကဖိအကုန်ပြန်အကုန်ဒီနဲ့ကိစ္စချက်မျိုးတွေမကြခင်ကြားရမှာဖြစ်တယ်လက်ရှိချိန်မှာကျွန်တော်ဖက်စစ်ခွေးအတွင်းပိုင်းထိမှလည်းပဲ
အချင်းချင်းကွာလံပြဲနေတဲ့အကြောင်းတွေကိုကျွန်တော်တို့တိကျတဲ့ခိုင်မာတဲ့သတင်းရင်းမြစ်တွေကကြတိထားရပါတယ်ကျွန်တော်ယူပါတယ်။ဒါကြောင့်ကျွန်တော်တို့ပြည်သူတွေရဲ့အောင်ပွဲကျွန်တော်တို့ပြည်သူတွေအားဘယ်ခွင့်မှမခံနိုင်ဘူးဘယ်ဒွန်းမှမခံနိုင်ဘူးဆိုတာကိုကျွန်တော်အမြဲတမ်းတင်ပြနေကြဖြစ်တယ်။ဟုတ်ပြီကျွန်တော်ယူပါတယ်။ကျွန်တော်နိုင်ငံတွေမှာဒီလိုမျိုးအခြေအနေတောင်းနေဖြစ်နေတဲ့အခြေအနေမှာပဲအရင်အချိန်ကစီဇန်ပိုင်ရှင်တတိတွေခရိုနီတိုက်နေသူတို့ရဲ့လပားစီတွေအခုအချိန်မှာသူတို့လယ်ပဲသူတို့ကျုံစုံနေပါပြီ။သူတို့စီဇန်တွေမှာစီဝဲခွင့်တွေ့စမတ်ကတ်မကြာခင်မှာတုံးဆွဲပြပါတော့မယ်။ဟုတ်ပြီအဲ့ဒီစမတ်ကတ်ဆော့ဝဲကိုအတော့ပြဖို့အတွက်တင်းထောင်ချီပြီးတော့ပြီးဆောင်ရမယ်အချိန်တွေနဲ့ရင်ဆိုင်နေရတဲ့စီဇန်ပိုင်ရှင်တွေရဲ့အကြောင်းပါ။ဘူးမှမလွတ်တော့ကျွန်တော်မြင်ပါတယ်။အာနာရှင်အုပ်စုရဲ့အကြောင်းကိုသိပြီလား။ဖက်စစ်ခွေးတွေဇရိုက်ရုပ်မှာမှုတွေ့ဘူးတွေ့ပြီလား။ကျွန်တော်ပြည်သူပေါ်တွေမဟုတ်ဘူးနော်တို့ချင်းချင်းလဲတို့အမိတို့ကိုက်နေတာကိုကျွန်တော်တို့ဒီနေ့ဒီရက်ဆက်ကြားနေရတာဟုတ်ပြီတို့လုံးချင်းနေအထိကရွေချက်ကပါလေကျွန်တော်ထပ်ပြီးတော့မိကုန်းမေးပါအောင်မယ်အခုလုံမျိုးစီဝဲစီဝဲကွင်းကတ်ပေါ့ဗျာကျွန်တော်တရားတော့ပေါ့နော်ပြီးခဲ့တဲ့လွန်ခဲ့တဲ့နှစ်ပေါင်း60လောက်ပါလေပဲဒီလိုမျိုးကတ်တွေကတ်တွေနေပဲကျွန်တော်တို့စံဒီဝဲရတဲ့စီဒီဝဲရတဲ့စားတွေဝဲရတဲ့ဒီလိုချင်းနေပါဆိုတော့ကျွန်တော်ဒီတရားလို့ပြောပြပါအောင်မယ်ဒီနေ့ကျွန်တော်တက်ပြီးတော့ကျွန်တော်တင်ထားပါတယ်ကျွန်တော်တို့ဟောပေါ့နော်အရင်တော့ဆိုရင်တော့ဗျာဒါအကျန်းတိုက်တာပေါ့အကျန်းတိုက်တယ်ဆိုတော့အခုကပကန်နေစေးတဲ့နေရာမှာပဲဖြစ်ဖြစ်ဟလာကျွန်တော်အဝတ်တဲ့ဆိုရင်တော့မအဝတ်တဲ့အကျန်းတွေကို short ဖတ်တဲ့နေရာတွေမှာတုံးနေရှူပါဆက်ပြအဲ့ဒီရှူပါဆက်ပြကိုတော့မှအခုချိန်မှနိုင်ငံခြားကထုတ်ကုန်ပစ္စည်းတွေသွင်းကုန်ပစ္စည်းတွေတင်သွင်းလို့ရောင်းချလို့အစမပြေတော့တဲ့ city pack တွေမှာရှူပါဆက်ပြတွေကိုမြန်မာငွေကျပ်3000ကနေစတင်ပြီးတော့ရောင်းချနေပါပြီအဲ့တော့အဲ့ဒီသတင်းကိုကျွန်တော် Telegram မှာကျွန်တော်တင်ထားပါတယ်ကျွန်တော် Telegram မှာရှိတဲ့မိသားစုတွေလည်းပြုံးပြီးရည်မြုံးမလို့မြင်နေကြကျွန်တော်ကဘာလို့ပြင်မြင်လိုက်လဲဆိုတော့ကျွန်တော်တို့ပြောပါလဲစင်ချေးတို့ဆက်ပြဆိုတာရှိကိုကျွန်တော်ပြင်မြင်လိုက်တယ်ကျွန်တော်ရဲ့မိဘနဲ့ညီကိုမတော့မပူပါနဲ့ဒီတားဖက်စစ်ခွဲတစ်ဖက်သဆိုးရှင်ကြီးတွေကတော့နောက်ချိန်မှာကျွန်တော်တို့စင်ချီယုံဆိုတဲ့စက်တာတုံးပါကျွန်တော်တို့အမွှေးကင်းနေရာမှာရောက်ရှိလာပါမယ်ခင်မီဖွင့်ပြတိုးတက်တဲ့နိုင်ငံတော်ကြီးတိဆောက်နေကြတာဟုတ်တယ်တကယ်ပါပဲဗျာ24နာရီရတယ်မီးဆိုတာပင်မမသိ Wi-Fi ဆိုတာလည်းပင်မမသိ Internet လူမှုကွန်ရက် Social စာမျက်နှာဆိုတာကလည်းဘယ်လိုပဲစီမဲမသိဆိုတော့ကွန်ရက်လေးကဒုံးကြလိုက်ဒုံးတက်လိုက်ဟုတ်ပြီကျွန်တော်ပြပါလိမ့်ဒီလိုအချိန်တွေမှာတို့တို့အချိန်အဓိကရွေချက်ကတော့ကျွန်တော်အတိအလောကျွန်တော်တုတ်တက်ပြီတော့ဆိုရင်ကျွန်တော်တော်လန်တော့တပ်ဖွဲ့ဝင်တွေကိုတို့တွေကဖိအားထပ်ပြီးတော့ပြေးရှင်းတာစီဝဲကွင်းစမကတ်ရှိမှစီဝဲလို့ရမယ်ပေါ့ဗျာတကယ်အုံအောင်မရှိတဲ့လူတကယ်ယူနေပြီကျွန်တော်ရင်ပါဟုတ်ပြီတို့တို့ကို night ကိုကစီအောင်မနိုင်ငံခြားကနေပြီးတော့ဒီမျိုးစုံနဲ့ပေါ့ခုံသွင်းနေတဲ့အကြမ်းဖက်ဖက်စစ်ခွေးအုပ်စုကကျွန်တော်တို့တွေစီဝဲဖို့ကိုတို့ကကတ်တက်ချုပ်ချဲချင်တာပြောချင်တာကကျွန်တော်တို့စီတက်ပါအောင်ပေါ့ဗျာကျွန်တော်ကစီပြတ်သွားမယ်လို့ထင်ပါလားလုံးလုံးမပြည့်စရာအကြောင်းမရှိဘူးကျွန်တော်ပြောကျွန်တော်နေတဲ့စီးတောက်ချောက်မှာရှိတဲ့နိုင်ငံအသီးသီးကကျွန်တော်တို့ဝယ်ယူနိုင်တဲ့အခြေအနေတွေအများကြီးရှိတယ်။ဒါကြောင့်တို့ရဲ့ပြည်သူတွေတော်လန်တပ်ဖွဲ့ဝင်တွေတိုင်းသား EAO တပ်ဖွဲ့ဝင်တွေဟာတို့တွေဒီလိုလုပ်တဲ့အချိန်မှာအတက်စီတွေဒီဇယ်တွေဝယ်ရခပ်ပါမလားအဆင်မပြေဘူးဖြစ်ပါမလားစိုးရင်ကြောက်ကြမှုမရှိပါနဲ့ကျွန်တော်တို့ဆိုတာတွေရှိပါတယ်ပြီးတော့ကျွန်တော်တို့စီဝယ်နိုင်တဲ့လမ်းကြောင်းတွေအများကြီးရှိပါတယ်ဗျာတို့နေတဲ့စီးတောက်ချောက်မှာတို့ကတော့ဂိတ်တွေပိတ်ဟုတ်ပြီဘယ်လောက်ထိတို့ပိတ်နိုင်လဲကိုယ်တော်ကဂိတ်တွေဒီက main gate ကြီးတွေပဲပိတ်လို့ရမယ်ကျွန်တော်ယူပါတယ်ကျွန်တော်နေတဲ့တောက်ချောက်မှာထိဆက်နေတဲ့နေရာတွေမှာကျွန်တော်နိုင်ငံရဲ့ပေါ့ခိုးပစ္စည်းတွေကနေစင်နေအများကူးလူသွားလာနေတာကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ဒီလူအချို့သိတယ်ဥပမာထိုင်းမြန်မာနေဆက်တွားတော့မတည်လမ်းမရွေးပိတ်ပိတ်အမနေတာချစ်ချီတွေကလည်းပိတ်ပိတ်ပဲတရားနဲ့ပိတ်ပိတ်ကျွန်တော်တို့လိုချင်တာအကုန်ဝယ်လို့ရတယ်ဟုတ်ပြီတော့ကျွန်တော်ပြပါတယ်ထုံးလေးကောင်းပဲကုန်းလန်းရှိတယ်ရေလန်းရှိတယ်ထုံးလေးကောင်းပဲဒီပေါက်ကပိတ်ရင်ဒီကဝင်လာတယ်ဆိုတော့ဒီအချိန်မှာတော့ကျွန်တော်နည်းနည်းလေးတော့တိခန့်ရတာပေါ့ဗျာနည်းနည်းလေးတော့ခက်ခဲရှိသွားမယ်ဒီလောက်ပါပဲနောက်တစ်ဥပမာတစ်ခုပြပချင်ပါသေးတယ်ကျွန်တော်တို့နိုင်ငံကအရင်ချိန်တော့ကဘိန်းဘူးနဲ့ပတ်သက်ပြီးတော့ဒါစိုက်ပုတ်ခဲ့တာတွေရှိတယ်ပြီးတော့အဲ့ဘိန်းဘူးနဲ့ပတ်သက်ပြီးတော့အုံချခဲ့တဲ့သူတွေလည်းရှိတယ်ဆိုတော့ဒီချိန်တွေမှာတပါလုံးကမစိတောက်တောက်ကြည့်နေတဲ့အချိန်တွေမှာတော့မဟုတ်လားကျွန်တော်တို့ဘယ်လိုဘယ်လိုရောင်းဝယ်ဖောက်ကားကြတယ်ကျွန်တော်ပြပါလိမ့်စဉ်းစားကြည့်ဒါကအမြင့်ဆုံးတော့ဥမာတစ်ခုကိုပြပြတာပါပြီးတော့လက်ရှိချိန်မှာလည်းလက်နက်ခဲယမ်းတွေကျွန်တော်တို့ဘယ်ကနေပြီးတော့ဝယ်ယူရရှိနေပါသလဲဆိုတော့ဒီချိန်တွေကိုတုံးတက်ကြည့်မယ်ဆိုရင်တို့တွေကျွန်တော်တို့ပြည်သူကဝယ်တစ်ဖက်ဝင်တွေကိုပြတ်မှတ်ထားပြီးတော့ကျွန်တော်တို့73စီကိုစမတ်ကတ်နဲ့တုံးဆွဲဖို့ PR ပေးနေခြင်းကအဓိကတက်ရောက်သွားမယ့်နေရာကမြို့ပြမှာနေတဲ့ကျွန်တော်တို့ရဲ့အခြေသားပြည်သူတွေကိုထိခိုက်သွားမယ်လို့ကျွန်တော်မျှော်ချင်မိပါတယ်ဗျ။ဥပမာဗျ။ဘယ်လဲဆိုတော့ဗျ။ကျွန်တော်ကပတ်စံရှိတယ်။ကိုပတ်စံရှိရင်တော့မှကိုလိုတော့ဝယ်လို့မရတဲ့စောက်ကင်းအုပ်စုရဲ့အလုပ်မရှိတဲ့လုပ်ရက်တွေကြောင့်ကျွန်တော်လုပ်ငန်းငယ်လေးတွေကစပြီးတော့လက်စားကျွန်တော်လုပ်ငန်းတွေကအများကြီးထိခိုက်သွားနိုင်တဲ့အခြေအနေပါ။ဆိုတော့ဒီပေါ်မှာကျွန်တော်ကခြုံငုံတုံးတက်ပေးလိုက်တာပါ။ဆိုတော့ရှေ့နေမှာပေါ့နော်ဒါဘေးမှုတွေပတ်သက်ပြီးတော့ပြောပြတယ်ဆိုတာကလည်းပဲဘယ်လိုလဲတာစီပိတ်ပင်ပါစေမှောင်ခိုဖောက်ပေါက်တွေအများကြီးရှိတာဆိုတာကိုကျွန်တော်ကသိတာထင်ရှားစွာဥပမာပြလိုက်ခြင်းဖြစ်ပါတယ်ကျွန်တော်မြင်ပါတယ်ဟုတ်ပြီကျွန်တော်နိုင်ငံတွင်းမှာအခုလိုမျိုးအခြေအနေကိုတရက်ဆက်တို့မှောက်ကုန်ရင်တွေ့နေရပင်မဲ့လေကျွန်တော်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့တိုင်းဒေသနဲ့ပိုင်ဖွဲ့စည်းတွေကတို့အလုပ်ကိုတို့လုဆောင်နေပါတယ်ကျွန်တော်မြင်ပါတယ်ဆိုတော့မကြာခင်မှာ
အမ်းမြို့အတွင်းထဲမှာရှိတဲ့နောက်ပိုင်းလိုက်စစ်တာနာချုပ်ကြီးကလည်းရရှိတော့မယ်လို့ပဲကျွန်တော်ပြောမယ်။ကွာတာလည်းကြနေပြီလို့ပဲကျွန်တော်ပြောမယ်။ပြီးတော့ KIA ရဲ့နောက်ထပ်ကြီးမားတဲ့ surprise ကြီးတွေပြပို့ဖို့ကိုလည်းကျွန်တော်ရမိပါတဲ့ကျွန်တော်ညီကိုမောင်မတွေလက်ခံယူဖို့အတွက်အစဉ်နဲ့ပြင်ပေးထားပါဒါကြောင့်ကျွန်တော်တို့မန္တလေးပြည်ကဝေးတပ်ဖွဲ့ဝင်နေပြီးတော့ရန်ကုန်ဘာဂူရီရဲ့အိမ်မက်ကိုရန်ကုန်ဘာဂူရီအကောင့်ထဲပေါ်တော့မယ်အချိန်မီမီကိုလည်းကျွန်တော်ရမိပါတွေ့မြင်ရတော့မှာပါပေါင်ပိုင်းကလုံရင်နည်းနည်းတော့ကြမ်းမယ်တော့ပြောချင်တာကမျက်စိတော့စက်မယ်ဗျခင်ဗျားတို့ခံနိုင်အောင်တော့ကြိုးစားထားပါဗျဒီအချိန်မှာတော့ဘာဖြစ်ကလေးကြဖြစ်ကလေးအတန်ထွက်လို့ရလဲဒီအချိန်မှာဘယ်လိုပဲဖြစ်ဖြစ်တို့တွေအမျိုးမျိုးကျွန်တော်တို့ထိုးခွဲလို့ရသေးတယ်ဘာမှပြဿနာမရှိဘူးဒါပေမဲ့ကျွန်တော်တို့အလုပ်ကိုကျွန်တော်လုပ်နေတယ်ဆိုတော့တော်မိပါတွေကို message ပေးချင်တာဟုတ်ပြီဒီနေ့ဒီကောင်ချက်ကိုပြောချင်တယ်ဆိုရင်ဘာမှဂျီလိုကလည်းလုံးလုံးမှအထာမထားတာကိုကျွန်တော်တို့ပြေးလိုက်ရပြီဖြစ်မယ်ကျွန်တော်မိပါတွေနေရွှေသွေးအောင်ရဲ့ဖခင်ဒေါက်တာနေဆိုးမောင်တန်းရွှေရဲ့တမန်တို့မျိုးကိုတို့ကိုက်သူတို့ချင်းချင်းသူတို့အသားတွေသူတို့ပြန်စားနေတာကိုကျွန်တော်မိဘတွေတရင်လူလူကွန်ရဲ့ social ဆာမျက်နှာပေါ်မှာနိုင်ငံရေးသုံးသက်သူတွေရဲ့နှုတ်ဖျားမှာဂျီဗန်စားဆုံးတရင်ဖြစ်ပါမယ်ဒါပေမဲ့ကျွန်တော်လူငယ်တွေအနေနဲ့ကတော့ဒီတရင်လေးနဲ့ပတ်သက်ပြီးတော့ဒါတွေကကြုံကြုံလာမှာရောက်ကိုရောက်လာမှာမိစ္ဆာခွေးတဲ့ဒါကြောင့်ကျွန်တော်တို့သတိပေးတာကျွန်တော်ပြည်သူနဲ့ပူးပေါင်းလိုက်ပါကျွန်တော်ပြည်သူနဲ့လက်တွဲလိုက်ပါပြီးတော့ကျွန်တော်နိုင်ငံကို federal နဲ့ democracy ကိုအတူတူတိစောက်ကြမယ်ဆိုတော့မြို့တော်ဝင်ယူနေတဲ့နေရာကနေပြီးတော့အမြင်ဆုံးပြည်သူယူဝင်ကိုဝင်လိုက်ပါ။နောက်ကြသေးဘူးနော်။နောက်ကြသေးဘူး။ဒီလိုပုံပေါ်လိုက်ခြင်းအဖြစ်ကျွန်တော်ပြည်သူထိခိုက်မှုအနည်းဆုံးဖြစ်သွား